ဗျာဒီနေ့ Microsoft Azure ရဲ့အခြေခံသင်ခန်းစာတွေဖြစ်တဲ့ lesson 4ကိုစတင်ပါမယ်ဒီနေ့သင်ခန်းစာမှာတော့ home page တွေက number အကြောင်းတွေကိုရှင်းပြပါမယ်ခင်ဗျာဒီသင်ခန်းစာမှာတော့home တွေကနေပြီးတော့ဒီ number အကြောင်းတွေကိုရှင်းပြပေးပါမယ်ဒီ number အကြောင်းတွေမှာတော့ဒီpercentage တွေရှိမယ် currency accounting ပိုင်းတွေရှိမယ်နောက်ပြီးတော့ comma တွေရှိမယ်နောက်ပြီးတော့ decimal တွေရှိပါမယ်နောက် number ရှိတယ် number တွေရှိမယ်ဒီညမှာကျွန်တော်တရားလေးတစ်ခွက်ဆွဲထားပါတယ် lesson 3မှာတကယ်တော့မဆွဲတတ်ဘူးဆိုရင်တော့တွားကြည့်လို့ရပါတယ်ဒီထက်မှာဒီတန်ဖိုးအတိုင်းမလို့ရှင်ဘူးဒီတန်ဖိုးရဲ့ရှေ့မှာသူ့ရဲ့နိုင်ငံငွေကြေးတန်ဖိုးရဲ့ဒီတန်ခဏလေးတွေထားခြင်းနဲ့ဆိုလို့ရှိရင်တော့ဒီ number တွေကဒီနေရာမှာလာပြီးတော့သုံးရပါမယ်ဒါအခောက်ထိုင်းတန်ခဏတွေပေါ့ဆိုတော့ဒီနေရာမှာကျွန်တော်တို့နှိပ်လိုက်တာနဲ့ဒီ equal လေးနှိပ်လိုက်တာနဲ့ဒီမှာ US ဒေါ်လာပါမယ် Thai baht ပါမယ်ပေါင်ပါမယ် Rupiah ပါမယ် Chinese ပါမယ်ဆိုင်ဒီအပြင်ကျွန်တော်နိုင်ငံကိုစားပြုငွေကြေးရဲ့တန်ခဏတွေဒီနေရာမှာထားပေးပါလိမ့်မယ်ခုလို့တော့ကျွန်တော်တို့ US ကိုလည်းမထားတော့ပါဘူး Thai baht အနေနဲ့အသုံးပြုပါမယ်ဆိုတော့ Thai baht ကိုဒီချက်နဲ့လိုက်တာနဲ့ဒီကောင်ဒီ Thai baht ဖြစ်သွားပါလိမ့်မယ်တကယ်လို့ကျွန်တော်တို့လိုချင်တာက Thai baht တက်ဘတ်200တက်ပဲလိုချင်တာနောက်ကတသမကိန်းတွေကပါနေပဲတသမကိန်းတွေကိုဖြုတ်ချင်တယ်ဆိုလို့ရှိရင်ဒီနောက်မှာတသမကိန်းရှော့မယ်နောက်ပြီးတော့တိုးမယ်ဒါလောက်လို့ရပါတယ်ခုကျွန်တော်လိုချင်တာတသမကိန်းကမလိုချင်ဘူးဆိုလို့ရှိရင်ချော့ချလိုက်ပေါ့1 2 okay ဒါဆိုလို့ရှိရင်တော့မရှိတော့ပါဘူးဒီပုံစံတိုက်မှာပဲအောက်ကအကောင်လုံးနဲ့ကလုံးထားချင်တယ်ဆိုလို့ရှိရင် selection ပြီးပြီးတော့ဒီနေရာကိုပြန်လာလိုက်ပါပြီးရင်ဒါကိုရွေးပစ်လိုက်တာနဲ့ရပါပြီတသမကိန်းနဲ့ချော့ချင်တယ်ဆိုလို့ရှိရင်တော့ခုနကနေရာတိုင်းဒီ decimal ကနေပြီးတော့ပြန်လျှော့လိုက်ပါ okay ဒါဆိုရင်တော့နိုင်ငံရဲ့ငွေကြေးတန်ခဏတွေထိတာဒီလောက်ဆိုရနိုင်ပါပြီခုကကြတော့ဒီ percentage ပေါ့ percentage ဆိုတာတော့ဒီ50ကို percentage နဲ့တိုင်ရင်ဒါက percentage မတွေ့ရတဲ့အတွက်ကြောင့်မလို့9000ဆိုပြီးတော့သူကနောက် percentage gain တက်သွားတာပါဒီလိုမဟုတ်ဘဲနဲ့ percentage gain ဘယ်လိုတွေ့ရမလဲပထမကိန်းကိုဒုတိယကိန်းကနှုတ်ပါရလကိုပထမကိန်းနဲ့ပြန်စားပါတရားမှာ90သုံးလိုက်ရင်ရာခိုင်နှုန်းကဘယ်လောက်ကျန်မလဲစသဖြင့်ပြန်တွက်မယ်ဆိုလို့ရှိရင်ပထမကိန်းကိုဒုတိယကိန်းကနှုတ်ပါဆိုတော့ဒီမှာကျွန်တော်လိုက်ပါမယ်ခွဲ SUM ပထမကိန်းကိုဒုတိယကိန်းကနှုတ်မယ်ဒီရလာတဲ့အဖြေကိုဘယ်သူကစားမလဲဆိုတော့အဖြေကိုပထမကိန်းကပြန်ပြီးတော့စားမယ်โอเคအဲဆိုလို့ရှိရင်ရပါပြီအန်တာခောက်လိုက်ရင်ခုကတော့ဒီရိုးရိုးတာမန်အခြေခံ PC ကိုချိန်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်လေးနားမလည်သေးဘူးဆိုရင်လည်းပြဿနာတော့မရှိပါဘူးဒီနေရာမှာဒီလိုပုံစံမျိုးရလာပါလိမ့်မယ် 0.5 ရလာပါလိမ့်မယ်ဒါက percentage ကိုတွက်ထားပြီးတိုးတိုးလေး percentage ရခိုင်တော့မသတ်မှတ်သေးဘူးဆိုတော့သတ်မှတ်မယ်ဆိုလို့ရှိရင်တော့ percentage ကိုသတ်မှတ်ပေးလိုက်ပါဒါဆိုရင်တော့50ရာခိုင်နှုန်းထွက်လာပါပြီ။ဒါဆိုလို့ရှိရင်တရားမှာ60အသုံးပြုလိုက်ပြီဆိုလို့ရှိရင်ဘယ်200ရာခိုင်နှုန်းထွက်မလဲဆိုတော့40% 40ရာခိုင်နှုန်းအသုံးပြုပြီးသွားပါပြီဆိုတော့သိရပါလိမ့်မယ်။ဒါကတော့ percentage တွက်နေရ percentage ကိုအသုံးပြုနေနောက်တစ်ခုကတော့ comma ကိုဘယ်လိုအသုံးပြုရလဲဆိုလို့ရှိရင် comma ကတော့ဒီကိန်းကလေးနေရဲ့နောက်ကနေပြီးတော့comma ခံတဲ့နေရာတွေမှာပေါ့နော်ဒီနေရာတွေမှာပဲကျွန်တော်အသုံးပြုပါတယ်ဒီကောင်ကတော့အသုံးလို့နေပါတယ်ဒီပေါ်ထန်းလေးကိုတွားကြည့်အောင်ဒီ January ရှိမယ် November ရှိမယ်နောက်ပြီး currency ရှိမယ် according ရှိမယ် short time long time စသဖြင့်ကျွန်တော်ရှိကြရပေါ့ဆိုတော့ဒီ January ကဘာအတွက်အသုံးပြုရလဲဆိုလို့ရှိရင်ဒီနေရာမှာကြည့်ပါစို့ဒီမှာရာခိုင်နှုန်းတွေတွက်ထားတယ်ဒီဥပမာအနေအချင်းတော့ဒီ40ရာခိုင်နှုန်းဆိုတဲ့နေရာကိုတနည်းနှိပ်ထားတယ်ပြီးဒီ40ရာခိုင်နှုန်းဒီ percent တွက်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့သူကို percentage ပြီးကိုပြနေပါတယ်အဲ့ဒီမူလနေရာပြသွားခြင်းနဲ့ဆိုလို့ရှိရင် January ကိုနှိပ်ပြလိုက်ပါအဲဆိုလို့ရှိရင်ဒီမူလနေရာဖြစ်တဲ့သူရဲ့0.4 နေရာကိုပဲပြင်ရောက်သွားပါလိမ့်မယ်အဲ့တိုင်းမှာပဲဒီနေရာမှာလည်းပဲဒီနေရာဘတ်တွေရှိတဲ့နေရာကိုမူလအတိုင်းပြန်ထားရှင်နေဆိုရင် generate ကိုနှိုက်ပြလိုက်ပါဒါဆိုရင်တော့မူလနေရာကိုပြင်ရောက်သွားပါလိမ့်မယ်သူက number ဆိုတာကတော့ဒီ test and number နဲ့꿰ပါတယ်ဒီမှာကျွန်တော်ဒီမှာစာလုံးလုံးရေးလိုက်မယ်6ရေးလိုက်တယ်တန်ချာကနေမှာပြီးတော့အောက်ကနေနေပြီးတော့ဒီက test ပါ test ဒီဖက်တောင်းတာကနေပြီးတော့စာလုံးဒီဖက်တောင်းတာအရေးပဲတခါလေကျရင်ကျွန်တော်စရင်းနေတွေ့တဲ့အခါမှာ O နဲ့ 0 မှတ်တတ်ပါတယ်ဒါဒီ O ပါအောက်ကဟာဒီကောင်ဒီ0ပါဒီ O နဲ့ 0ကကွာခြားချက်ရှိပါတယ်ဒီကောင်ဒီစာဒီကောင်ဒီ number ပါအဲ့ခါမှာဒီကောင်ဒီ number ရှင်းချင်တယ်ဆိုလို့ရှိရင်တော့ဒီ number ကိုပြောင်းပေးရတဲ့အတိုင်းသာရှိပါ Okay နောက်တစ်ခုကတော့ဒီ currency ရယ် currency နဲ့ဒီ accounting ကသဘောတရားချင်းတူပါတယ်ဒီနောက်ကနိုင်ငံငွေကြေးတန်ဖိုးကိုထည့်တဲ့အခါတွေမှာသုံးတာပါဆန်တူပါတယ်အဲဆိုဒီညမှာဒီ currency အသုံးပြုချင်တယ်ဆိုလို့ရှိရင်ဒီကောင်ကိုအသုံးပြုလိုက်ရင်ရပါပြီဒါနိုင်ငံရဲ့တင်ကြတာကိုပြတာပါတိုးတိုးလေးပဲဒီကောင်ကွာရှချက်ကဘာလဲဆိုလို့ရှိရင်ဒီ according ကကြတော့တန်ဖိုးနဲ့ဒီငွေကြေးတန်ဖိုးနဲ့ခွာရေးတဲ့အခါမှာဒီ currency နဲ့နေပြီးတော့အသုံးပြုပါတယ်တကယ်လို့ဒီတန်ဖိုးနဲ့ဒီကောင်နဲ့ပုတ်ကပ်ပြီးတော့ထားခြင်းနေဆိုရင်တော့ဘာနဲ့သုံးရလဲဆိုတော့ဒီ currency နဲ့သုံးပြရပါတယ်အခုနောက်တစ်ခုကကြတော့ဒီ short time နဲ့ long time ပါဒီမှာတစ်ခုရေးထားပါတယ်ဒီတစ်ခုကဒါ short time ပါဆိုတော့ဒီကျွန်တော်က short time ဆိုရင်ဒီ type တက်ထားတဲ့ type ကိုဒါအတူရှုံနေနဲ့တော့ပြတာပါဒီထက် type ပုံစံမျိုးပေါ့တကယ်လို့short time မလို့ချင်ဘူး long time လို့ချင်ဆိုရင်ဒီ long type ကိုရွေးချလိုက်ရတယ်ကျွန်တော်ဒါကဘာကြောင့်ပေါ်လဲဆိုလို့ချင်းဒီကမဆက်တဲ့အတွက်ကြောင့်မလို့ဆင်အောင်လေးလိုက်ဒါဆိုလို့ရှိရင်
ဒီနေ့ရက်ကိုစာတန်ရှာကနေတန်ရှာကနေအစားကျွန်တော်စာအနေနဲ့ပို့ပြပေးမှာဖြစ်ပါတယ်ဒါ long type ပါဒီ short type နဲ့ပြင်ရှင်းเนาะဒီ short type ကိုရှင်းပြလိုက်ရင်ဒါ short type ဖြစ်သွားပါမယ် long type နေနဲ့ဒါ long type ဖြစ်သွားပါလိမ့်မယ်နောက်တစ်ခုကကြတော့ time ပါအချိန်ကိုပြောင်းတဲ့အခါမှာတင်ကောင်းလေးပြောမှာတခါလေးကြာအချိန်တွေကနောက်ကိန်းကနေပြောင်းနေတတ်တာပေါ့ normal ပုံစံမျိုးပေါ့เนาะဒီလိုစာရင်းနေတဲ့ချိန်နေကြပါတယ်ဒီ time နေနဲ့ပို့ပြချင်တယ်ဆိုလို့ရှိရင် time ကိုရွေးရှိပေးလိုက်တာလဲဒီအဲ့ time ရဲ့ပုံမှန်အချိန်တန်ဖိုးကိုပို့ပြပေးပါလိမ့်မယ်နောက်တစ်ခုကကြတော့ percentage ပါခုနကတွေ့ခဲ့တဲ့ percentage ပုံစံမျိုးဒီလို percentage ပို့ပြရှင်းနေဆိုလို့ရှိရင် percentage ကိုနှိပ်ပစ်လိုက်တာနဲ့ဒီလို percentage ရလာပါပြီပါဆိုတော့နောက်က decimal နဲ့ပို့နေတဲ့အတွက်ကြောင့်မို့ decimal နဲ့ပဲ show လိုက်ပါဒီကနေ့ထပ်ကိန်းပေါ့ညောင် fraction သုံးမယ်နောက်တစ်ခုကတော့ဒီ scientific ပေါ့ scientific ကကြတော့ဒီကိန်းနေပေါ့နော်ဒီစာတော့ကိန်းတွေကိုအသုံးပြုတဲ့အခါမှာသုံးပါတယ်နောက်တစ်ခုက test ပါ test ကကြတော့ဒီ number ဖြစ်နေ test ရှိမယ် test ဖြစ်နေ number နဲ့ရှိမယ်တော်တော်ပုံစံမျိုးပါပဲ test အနေနဲ့ပြောင်းချိန်မယ်ဆိုလို့ရှိရင်ဥပမာဒီကောင်ကို test အနေနဲ့ပြောင်းလိုက်မယ်ဆိုလို့ရှိရင်ဥပမာ test အနေနဲ့သူကပြောင်းလဲသွားပါလိမ့်မယ်ဆိုတော့ time အနေနဲ့ပြောင်းရင် time အနေနဲ့သူပြန်နေရောက်တော့ပါလိမ့်မယ်ညမှာတော့ကျွန်တော် number အနေနဲ့သုံးတဲ့အခါမှာကျွန်တော် generate အနေနဲ့ထားမလား number အနေနဲ့ထားမလားဟုတ်နော် crazy အနေနဲ့ထားမလားခု time အနေနဲ့ထားမလားနောက်ပြီးတော့ short time long time time နဲ့ရှိမယ်နောက်ပြီး percentage ရှိမယ် fraction ရှိမယ် presentation ရှိမယ်နောက်ပြီးတော့sensitive ရှိမယ် test ရှိမယ်ကြိုက်တဲ့ပုံစံမျိုးကိုကျွန်တော်ပြီးတော့ number တွေကိုအသုံးပြုလို့ရပါတယ်နောက်ထပ်ကျူလောက်ရှာမယ့်အချက်လက်တွေကိုတော့ကျွန်တော်တိုင်အောင်လို့ပေါက်ရောက်တဲ့အခါမှာဒီနေရာမှာပြင်ရှင်းပြပေးပါမယ်ဆိုတော့ဒီတန်ခန်းစာမှာတော့ဒီလောက်ပါပဲဒီတန်ခန်းစာမှာကျွန်တော်တို့ကနိုင်ငံငွေကြေးရှင်းလို့ရမယ်ရခိုင်နှုန်းတွက်လို့ရမယ် percentage လောက်လို့ရမယ်နောက်ပြီးတော့ comma ခံလို့ရမယ်နောက်တစ်ခုက decimal တသမကိန်းနဲ့အလျှော့တန်းလောက်လို့ရမယ်ဒီလောက်ပါပဲဒီဆိုတော့နောက်တန်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြမယ်